က်ပွဲတဲ့င်းတွေကိုပြောရရင်တော့ရှမ်းပြည်မြောက်ပိုင်းလာရှိုမြို့မှာစစ်ကောင်စီတပ်ဖွဲ့နဲ့ကိုကန်တက် MNDA တို့အကြားတိုက်ပွဲတွေပြင်းထန်နေစေဖြစ်ပါတယ်။အရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုထိန်းချုပ်ထားနိုင်တယ်လို့အပြန်အလှန်ကြေညာထားကြပြီးတိုက်ပွဲတွေဆက်လက်ပြင်းထန်နေတာပါ။ကိုကန်တက်ကစစ်ရှင်မြင့်တိုက်ခိုက်နေတယ်လို့စစ်ကောင်စီဘက်ကလည်းစစ်ကူပို့နိုင်ဖို့ကြိုးစားနေပါတယ်။စစ်ကောင်စီရဲ့ရှမ်းပြည်တောင်ပိုင်းကနေလာတဲ့စစ်ကူတွေကို MNDA ကကြားဖြတ်တိုက်ခိုက်ခဲ့တဲ့အတွက်အများပြားထိခိုက်တေဆုံးခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းမုံမွေမြို့ကိုတော့ပြီးခဲ့တဲ့အပတ်ထဲမှာပဲ TNA တွေကအပြည့်အဝထိန်းချုပ်လိုက်နိုင်ပြီလို့ကြေညာခဲ့ပါတယ်။ KNB လွိုက်ကော်မှာလည်းတိုက်ပွဲတွေပြန်လည်ပြင်းထန်နေပြီးစစ်ကောင်စီကရှမ်းပြည်တောင်ပိုင်းကစစ်ကူတွေပို့ဖို့မိုးပြဲဖက်မှာအင်အားစုဆောင်းထားပါတယ်။ရခိုင်စစ်မျက်နှာမှာတော့တန်တွဲမှာနောက်ဆုံးကျန်နေတဲ့ကြီးတက်တပ်စခန်းတွေကိုအရခတ်တတော် AA ကပိန်ပိုက်နိုင်ခဲ့ပြီးရေတက်စခန်းတစ်ခုကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။စစ်ကောင်စီဘက်ကတော့ကြီးတက်ရေတက်လေတက်ပူပေါင်းပြီးအပြင်းထန်ခုခံတိုက်ခိုက်နေပါတယ်။မန္တလေးစစ်မျက်နှာမှာတော့ P2 ကာကွယ်ရေးတပ်ဖွဲ့ PDF တွေကစင်ကူမျိုးကိုပိန်ပိုက်ထားပြီးမတရားနဲ့တပိတ်ချင်းမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။တပိတ်ချင်းတိုက်ပွဲမှာတော့ကချင်လွတ်လပ်ရေးတပ်မတော် KNA လည်းပါဝင်တယ်လို့သတင်းတွေကဆိုပါတယ်။ကချင်စစ်မျက်နှာမှာတော့ဗမော်ခရိုင်မိုးမောက်မှာတိုက်ပွဲတွေဖြစ်ပွားနေပြီးမြစ်ကြီးနားဖက်မှာတော့မြစ်ကြီးနားဘူတာအောင်ကားလမ်းမှာရှိတဲ့စခန်းတချို့ကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကတိမ့်ပိုက်လိုက်ပါတယ်